မွန်ပြည်နယ်အတွင်းကိုဗစ်-19ရောဂါပြည်တွင်းကူးစက်မှုပြန်လည်တွေ့ရှိနေပြီဖြစ်ကြောင်းမွန်ပြည်နယ်ပြည်သူ့ကျန်းမာရေးနှင့်ကုသရေးဦးစီးဌာနမှတောက်တာနဏဝင်းရဲ့ပြောကြားချက်ရသိရပါတယ်။မွန်ပြည်နယ်အတွင်းမှာပြီးခဲ့တဲ့မတ်လ၃ရက်ပေါစတစ်လူနာသစ်အရောက်60တွေ့တယ်။ဧပြီလအတွင်းမှာတော့ပေါစတစ်လူနာသစ်6ဦးတွေ့ရှိခဲ့ပါတယ်။ပေါစတစ်လူနာတွေအားလုံးကပြည်တော်ပြန်တွေ့မှာပဲဖြ
ပြန်နေကိုပဲစစ်ဆေးတယ်ရောဂါလက္ခဏာရှိတဲ့သူတွေကိုစစ်ဆေးတယ်အခုပြည်သူလူထုအတွင်းမှာတုံ့ပြန်ပြီးတော့စစ်ဆေးလိုက်တဲ့အခါမှာပြည်ရင်းကူးစက်မှုပြန်လည်တွေ့ရှိခဲ့ပါတယ်ဟုဒေါက်တာနန္ဒဝင်းကပြောပါတယ်ပြီးခဲ့တဲ့မေလ၁ရက်ကလူပေါင်း930ဦးအားစစ်ဆေးကြည့်ရာ positive လူနာသစ်3ဦးမေလ၂ရက်တွင်လူပေါင်း836ဦးအားစစ်ဆေးကြည့်ရာမှ positive လူနာသစ်13ဦးတွေ့ရှိခဲ့ကြောင်းသို့ရာတွင်ထိုလူနာများတွင်ရောဂါလက္ခဏာများမရှိကြတဲ့အတွက် home quarantine မှာထားပြီးစောင့်ကြည့်မှုများလုပ်ဆောင်ထားကြောင်းလည်းဒေါက်တာနန္ဒဝင်းကဆိုပါတယ်၎င်းကဆက်လက်ပြီးလက်ရှိမွန်ပြည်နယ်အတွင်းမှာပြည်ရင်းကူးစက်မှုတွေရှိနေပြီလို့ပြောလို့ရပါတယ်ဒါပေမဲ့အသက်အန္တရာယ်ဆိုရင်ရတဲ့ရောဂါလက္ခဏာမျိုးတွေ့ရှိခဲ့ရတဲ့လူနာမျိုးတော့မတွေ့ရှိရသေးပါဘူးပြည်သူတွေကိုပြောချင်တာကထုံးစံအတိုင်းပဲ mask တပ်ပါလက်ဆေးပါတဦးနဲ့တဦးခက်ခွက်ခွာနေပါအဓိကအရေးကြီးဆုံးကကာကွယ်ဆေးထိုးပြီး6လပြည့်တိုင်း booster ထိုးကြပါလို့ပြောချင်ပါတယ်ဟုပြောကြခဲ့ပါတယ်လက်ရှိတွင်လည်းမွန်ပြည်နယ်အတွင်းကမြို့နယ်အသီးသီးမှလည်းကာကွယ်ဆေးထိုးစုရများတွင် COVID-19 ကာကွယ်ဆေးများကိုထိုးနှံပေးလျက်ရှိကြောင်းဒေါက်တာနန္ဒဝင်းရဲ့ပြောကြားချက်များရသိရပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလအတွင်းမွန်ပြည်နယ်အတွင်း COVID-19 ကူးစက်ကပ်ရောဂါနှင့်ပတ်သက်ပြီး positive လူနာသစ်29တွေ့ရှိခဲ့ကြောင်းနှင့်ဖေဖော်ဝါရီလအတွင်းကလည်းမွန်ပြည်နယ်၌ COVID-19 positive လူနာသစ်40ဦးရှိခဲ့ကြောင်းပြည်နယ်ပြည်သူ့ကျန်းမာရေးနှင့်ကုသရေးဦးစီးဌာနထံမှသိရပါသည်။